ဘိုင်ယန်မြူးနစ်တင်းရဲ့ဘက်ကတိုက်စစ်ကစားမပြီးတဲ့ဟယ်ရီကိန်းတွေယူရိုသန်း100နဲ့ကန်လန်မှုကိုစပါးရဲ့ဒန်နီယယ်လီဗီကကျွန်တော်ပယ်ချခဲ့တယ်ဆိုပြီးတော့ဒေးဗစ်ရော့စတိန်ကကျွန်တော်တို့ report လုပ်လာတယ်ယူရိုသန်း100ဆိုတာမျိုးကပေါင် 85 သန်းပေါ့စပါးဟာဒီတက်ပို့ပြီးတော့လိုချင်တဲ့အနေအထားမျိုးပါဘိုင်ယန်မြူးနစ်တင်းရဲ့ဘက်ကလည်း8 June July နေ့မှာနှစ်ကြိမ်ကန်လန်မှုပယ်ချခံခဲ့ရတဲ့အခါမျိုးဒီမှာပြီးခဲ့တဲ့တစ်ပတ်ကသူတို့တွေလန်ဒန်မှာတွေ့ဆုံဆွေးနွေးမှုတွေရှိပြီးတော့ကန်လန်မှုလုပ်ခဲ့တယ်ပေါ့နော် sorry အဲ့ဒီကန်လန်မှုကိုစပါးရဲ့ဘက်ကကျွန်တော်ပယ်ချခဲ့တယ်ယူရိုသန်း100ပေါင် 85 သန်းနဲ့အသက်30အရွယ်ကစားမတယောက်စာချုပ်တက်တဲ့တစ်နှစ်ပဲကျွန်တော်တို့ကစားမတယောက်တွေကန်လန်မှုကိုစပါးပယ်ချခဲ့တာအဲခေတော့မခေဘူးဆရာသမားတွေနော်အားလုံးမင်္ဂလာပါဖော်မချန်ကကြီးကျေးဇူးပါတယ်ဆိုတော့ဒီပယ်ချမှုနဲ့ပတ်သက်ပြီးတော့ညီတို့ဘယ်လိုမြင်ကြလဲဆိုတော့ကွန်မန့်လေးတွေမှာဆွေးနွေးကြအောင်ဆရာဟယ်ရီကိန်းတွေတော့စိတ်မကောင်းစရာပဲအားလုံးလည်းဆိုဟယ်ရီကိန်းတွေတော့စိတ်မကောင်းစရာပဲလက်ရှိနီးပြားသည့်ဖြစ်တဲ့ positive goal ကစပါးသင်းကိုအမန်တကယ်ပြောင်းလဲဖို့လုပ်နေတယ်တက်နေတယ်များသူကျူးပန်းနေတယ်ရှိတဲ့လူတွေနဲ့ရောအသစ်ခေါ်ထားတဲ့ကစားသမားတွေနဲ့ရောအမန်ကန်ကျူးပန်းနေတယ်ဆိုတာမှန်တယ်သို့တော့ဟယ်ရီကိန်းလိုတိုက်စစ်မှုကအောင်မြင်မှုတွေနဲ့အတူတွဲပြီးတော့မြင်သင့်တဲ့ကစားသမားမျိုးတွဲပြီးတော့မြင်သင့်တဲ့ကစားသမားမျိုးသိတယ်မလားဆိုတော့ဟယ်ရီကိန်းဟာစပါးထက်ပိုပြီးတော့နော်ဖလားရနိုင်ခြင်းနော်ကျွန်တော်များတဲ့အသင်းကိုနော်ကစားတာကိုတော့ကျွန်တော်တွေ့ရသင့်တဲ့ကစားသမားပါဒီကျွန်တော်တို့တကယ်တကယ်လက်ရှိ line ပေါ်မှာပြောင်းနေရလို့ပြောနေကြလို့ပဲเนาะဒီနေ့ကပါလေဝင်းနိုနီကျွန်တော်တို့ပြောတော့ဒီ athletic နဲ့ David Ornstein နဲ့ကျွန်တော်ဒါ interview တွေပါလေလုပ်ရင်းနေသူပြောနေလို့ပဲ Harry Kane ကလောစင်မှာစပါးမှာထောင်သားတယောက်လို့ပဲเนาะဟုတ်လည်းပဲထောင်သားတယောက်လို့ပဲเนาะဟုတ်လည်းပဲထောင်သားတယောက်လို့ပဲပြောလို့ဆိုတော့အကျွတ်ကြတော့လေပြောကြတယ်ဗျာဟာ Harry Kane ကိုကမဟုတ်စပါးအသင်းမှာဆက်ပြီးတော့သိတယ်မလားဒီပါလေတစ္ဆာရှိကျင်တယ်နော်ပြောနေတာကဗျာစပါးအသင်းမှာတစ္ဆာရှိကျင်နေဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုနည်းနဲ့မှလက်ရှိ Harry Kane ရဲ့ဘက်ကသူအသင်းပြောင်းဖို့အတွက်เนาะအတန်ကြီးထွက်လာမှာမဟုတ်ဘူးကစားမဖြစ်သူကတော့သိတယ်မလားကစားအသက်ရွယ်ကဖြည်းဖြည်းချင်းနဲ့နေဝင်လာပြီဗျာဟုတ်တယ်မလားเนาะနေဖြည်းဖြည်းချင်းနဲ့နေဝင်လာပြီသူ့ကိုလူချင်းနဲ့ဥရောပအသင်းကြီးလည်းရှိတယ်သူကိုယ်တိုင်ကလည်းပဲကျွန်တော်တို့လက်ရှိဥရောပရဲ့အကောင်းဆုံးတိုက်စစ်မှုတွေကတဦးဗျာဆိုတော့ဒီလိုကစားမမျိုးကိုစပါးထပ်ပိုကောင်းတဲ့အသင်းမှာတော့ကျွန်တော်တွေ့ရသေးတယ်အတိုင်းအတာတစ်ခုတည်းလည်းသူတက်နိုင်တယ်မြားဆိုလို့စပါးမှာလုတ်ပြခဲ့ပြီဟုတ်မလားနော်အသင်းလိုက်ကြီးတိုင်ပတ်နေပါတယ်ဆိုတာတော့မှသူ့ရဲ့တူဦးလေးသောဆွမ်းဆောင်ရည်တွေတယောက်လေးသော twin ကိုတွေဒီတယ်မလားတိုက်စစ်မှုဆိုပြီးမဲ့လေနီးပြားတွေအပြောင်းလဲတွေပုံမူတည်ပြီးတော့နီးပြားတွေလူချင်းတဲ့ပုံစံတိုင်းနော်ဒါဟိုဘယ်လိုပြောဆိုတော့ကကျွန်တော်တံမြန်နေတွေချိတ်ဆက်ပြီးတာမျိုးတွေအပါဝင်အစုံပဲဗျာသူ့အနေနဲ့ rule ဆိုမှသူကစားပေးခဲ့တယ်သို့တော်လည်းပဲလက်ရှိချိန်ထိ Manchester City ဘက်က Grealish ကိုမတိုင်ခင်ကလည်းပေါင်သန်း100နဲ့ခေါ်ဖို့ကြိုးပမ်းခဲ့ပယ်ချခံခဲ့ရတယ်ဟုတ်တယ်မလားနော်လက်ရှိမှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့ Bayern ရဲ့ဘက်ကကန်လန်မှု2ချိန်3ချိန်လုံးကိုပယ်ချခဲ့တယ်နော်ဂိမ်းတွေတော့ဝန်းနေကြပဲဂိမ်းတွေတော့ဝန်းနေကြပဲစပါးရဲ့လုံရက်တွေကြောင့်ကစားမဖြစ်သူကကျွန်တော်ဘာအောင်မြင်မှုမှမရပဲနဲ့ကစားမဟောက်နောင်တရစွာနဲ့သူဆုံးသက်ရတော့မယ်ဆရာသမားကြီးနော်ဆိုတော့ကျွန်တော်လက်ရှိမှာစပါးအနေနဲ့လေဗျာတကယ်တမ်းပြောလို့ရှိရင်တော့လက်ခံသင်ပါတယ်ဟိုဘာကြောင့်လဲဆိုတော့ဒီအသက်32နှစ်ရွယ်ဂိမ်းတွေကယူရိုသန်း100ဆိုတာကတော်ကောင်းတဲ့ပမာဏပါတော်ကောင်းတဲ့ပမာဏပါညင်ပါလားဒီကစားမဖြစ်သူကိုရောင်းချပြီးတော့တော်ဒီရလာတဲ့ငွေကနေစင်ဒီနေရာကိုပြန်ပြီးတော့အစားထိုးရမှာဗျလူငယ်ကစားမတယောက်နေပြီဖြစ်ဖြစ်ဟယ်ရီကိန်းတော့ပဲကောင်းမလဲတော်တော်လေးပဲဒါအပြောင်းလဲရလောက်ရမှာဗျဒီကစားမကိုပဲတစ်တလုံးမိတီသွားခြင်းလို့မရအောင်ကစားမကအသက်ရွယ်ကရလာပြီဟုတ်တယ်မလားနော်အဲကြောင့်မလို့အပြောင်းလဲတော့သူလုံးသိနေဒီစပါရဲ့ဘက်ကတကယ်တာနီးပြပြတဲ့ positive goal ကိုရည်ရှိအတွက်တထောက်ပံ့နေနေဆိုလို့ရှင်ပေါ့ဟယ်ရီကိန်းကကျွန်တော်တို့ဆက်ရှိဖို့ကမတည်ကြဘူးအဲ့တော့လက်ရှိချိန်ဒီဘိုင်ယန်ဘက်ကအမေရိကန်ကန်လန်မှုရှိနေတယ်ဆိုတော့စပါအနေနဲ့သူကတန်တန်းမဲ့နေထားမှာမရှိဘူးနောက်နေ့ညပိုင်းပြောင်းရွှေ့မှာဆိုရင်စပါးနဲ့ဆက်ရွတ်တဲ့တန်ကကုန်ပြီဆိုတော့ကစားမအတွက်เนาะအလွတ်ပြောင်းရွှေ့အလွတ်နဲ့တိုက်ကြိုက်တဲ့တင်ကိုပြောင်းနိုင်မှာကစားမဖြစ်သူအနေနဲ့တကယ်အဲ့လိုလုံးမတော့မလုံးဆိုတာတော့စောင့်ကြည့်ရမှာဗျာဆက်ရွတ်တဲ့မဲ့တူးသွားမှာလားဒါမှမဟုတ်ဘူးဆိုလို့ရှိရင်เนาะအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဒီအသင်ပြောင်းအသင်မပြောင်းတော့ဘူးလားเนาะအလွတ်နဲ့ပဲကျွန်တော်ထွက်သွားမလားဒါကြည့်ရမှာပဲသို့တော့စပါးအတွက်เนาะစပါးကပြောရည်ဒီကန်လန်းမှုပယ်ချတယ်ဆိုတာကကစားမအတွက်စိတ်မကောင်းစရာပဲစပါးအသင်ထက်ပိုကောင်းတဲ့တင်တော့ထိုက်တယ်လို့ထင်တာပဲဟယ်ရီကိန်းကManchester City ကတော့ပြောင်းလို့မရတော့ဘူးအလင်းဟာလန်ရှိနေပြီ Arsenal ဗျမင်းသိတယ်မလား London ပြိုင်ပွဲဖြစ်ပြီမဲ့လည်းမင်းပြောင်းမလိုက်စမ်းပါဟုတ်တယ်မလား Bayern Munich ကတော့အသစ်တော်ဆုံးမှာ Bayern Munich တို့ပေါ့နော်အဲဒီ PSG တို့ PSG ကတော့သူကနေသူရှိနေတယ်ဆိုတော့လည်းပဲဒါတကယ်အသစ်တော်တဲ့အသင်းတွေပါနော်တကယ်တကယ်ကျွန်တော်တွေးကြည့်ရမယ်ဆိုလို့ရှိရင်တော့ Spurs တွေလည်းပို့ပြီးတော့အောင်မြင်နိုင်ကြီးပို့ပြီးတော့များတဲ့အသင်းတွေကြီးပဲဗျာဆိုတော့လည်းပဲလက်ရှိမှာ Harry Kane ရဲ့ပေါ့နော် Harry Kane အတွက် Euro သန်း100နော်ပေါင် 85 သန်းနဲ့ Bayern Munich ရဲ့ဘက်ကကန်လမှုကို Spurs ကပယ်ချခဲ့တယ်အရင်ဘက်ကတော့လက်မလျှော့သေးဘူးသူတို့အနေနဲ့ဆက်ပြီးတော့ဗောနော်ဆွေးနွေးမှုတွေပြုလုပ်နေတဲ့ဒါအကောင်းဆုံးအခြေအနေဘလို့ဖန်တီးယူလို့ရမလဲဆိုတာကိုသူတို့ကဆက်ပြီးတော့ကျူးပန်းနေစေပဲ။ဘာတွေဆက်ဖြစ်လာမလဲတော့ကျွန်တော်ကြည့်ရမယ်။ Okay ညီကတို့အနေနဲ့ရောဒီအခြေအနေနဲ့ပတ်သက်ပြီးတော့ဘလို့မင်းညာလဲကွန်မန့်လေးတွေမှာဆွေးနွေးကြပါအောင်အားလုံးကိုကျေးဇူးများတင်ပါတယ်။